사람을. ကတော့တော့ကဒီလိုချိန်မှာတော့ရှင်နေလည်းမဖြစ်ချင်ဘူးအချမ်းရေဒီကအေးတော့အောင်လုပ်တဲ့ခုစိတ်ပုံနေချင်းမလို့ငယ်ချင်းနေနဲ့လျှောက်သွားဘယ်လိုရပြောတာကတိကြတော့ဟုတ်ရဲ့လားအေးစေပဲနေပါကွာဒီလိုချိန်မျိုးမှာပြောချင်တာတစ်ခုနဲ့တော့ပတ်ကြရလို့မလုပ်နဲ့ကွာ